အလုံးမင်္ဂလာပါသင်ခန်းစာအသစ်တွေစမယ်เนาะဒီနေ့သင်ခန်းစာရဲ့ရည်ရွယ်ချက်ကတော့ပြောနေတဲ့အကြောင်းအရာတွေကိုနားလည်ဖို့ရယ်နောက်ပြီးတော့မှားနေတာတွေမြင်တတ်ဖို့နောက်ပြီးတော့ကွက်လပ်ဖြည့်တာတွေတွူတာဖြည့်တာတွေဒါတွေကတော့အမြဲတမ်းပါရမယ့်အကွန်းတွေဖြစ်ပါတယ်မေကွန်းပုံစံကတော့နားထောင်မှုမေကွန်းကပုံစံ2မျိုးထဲပဲပြောနေတဲ့အကြောင်းအရာတွေစကားအကြောင်းအရာကိုရွေးတာပေါ့เนาะပြီးတော့အဖက်မေကွန်းကပုံစံနှစ်ခုရှိတယ်အကြောင်းအရာနဲ့မတူတာကိုရွေးတာရှိတယ်ကွက်လပ်ဖြည့်တာရှိတယ်တွူတာကိုရွေးတာတွေလည်းရှိတယ်ဒါမျိုးတွေရှိပါတယ်စကြည့်ကြအောင်เนาะ 시간, 주소, 요즘, 수영, 고향, 계절, 취미, 위치 11번 몇 시에 학교에 가요? 10시에 가요. 여다여자리야 <목소리> 여시에학교에가요로의미도아래봐이래베나나이마창도아래대여자리야메어메인글이야펴래여시에가요로펴도아래세나나이마도아래버아이러메고와바우미다래다음뭐어셋에대해반에빠뜻피로래마라고있는지뼘니드래소라반에빠뜻피로뼘니드래소라고고와만나오유외베야마아이러베체이마창도아래베나나이마창도아래세나나이마도아래다디음시간

테니스도 배우고 있어요. 디가강생 무엇에 대해 말하고 있는지 반비서라이 민수 씨 민수이. 민수이. 요즘도 수영해요? 요즘도. 아어요 수영해요. 예구니라. 니어요예구라자리 네. 그리고 테니스도 배우고 있어 요자리아바ပြောလ yeah. ဲ매그리고호께꾸데예꾸နေတယ <elli> <energetic> <huh Becca> <food> ်그리고삐တော့테니스테니스레배우고있어요땡유နေတယ်테니스레땡유နေတယ်အကားစားနှစ်ခုလောက်တာပေါ့ဟုတ်တယ်ဟုတ်အဲ့တော့바နဲ့ပတ်သက်ပြီးတော့ပြောနေတယ်လဲဆိုတာယူကြည့်အောင်창수리아창ပြောနေတာလား운동아까자창ပြောနေတာလား음식아싸싸창ပြောနေတာလား지겁얼룩ไก่창ပြောနေတာလား

무엇에 대해 말하고 있는지 반해봤다 비로 병이들래서라 지지아 마리 씨역자리앞 별에 마리에 마리 씨 고향은 지금 겨울이에요 마리 씨 고향은 지금 겨울이에요 서마리에 사디 사티, 고향 사디고 뼈라니노 사디가 지금 겨울이에요 아쿠 사오야디 라레 니노 사디야 아쿠 사오야디 라레 역자리앞 비로 명리 앞 별에 아니요 여름이에요 아니요. မဟုတ်ပါဘူးရော်တွုံးမြေရော်ပါလေຫນວຍာ தி ဖြစ်ပါတယ်ຫນວຍာ தி ဖြစ်ပါတယ်အဲ့တော့你တို့ສາတိ yah အခုဆောင်းရည်ດີလားမဟုတ်ဘူးတို့တွေကအခုຫນວຍာ தி ဖြစ်ပါတယ်ဆိုတော့ဘာຈောင်းပြောနေတာလေဘာနဲ့ပတ်သက်ပြီးပြောနေတာလေယိုອີနေရက် đi အကြောင်းလားນາຣາနိုင်ငံအကြောင်းပြောနေတာလားယော်ဟင်းခရီးကြောင်းပြောနေတာလားກેຈໍ 야디어빠이아차우두어빠이아차장보여니다라.아이러너노자티가아쿠바야사오야디라아모호부누야디로보여래서바핏므레.피야개절피야마버.허다허.투아야디어빠이아차오보여다핏대트외자오피야넘버4핏바다.야므라.에러나도버속사비로나타오지면어. 14번.은행이어디에있어요?저커피숍뒤에있어요. ဒီ대복ကကြာတော့무엇에대해말하고있는지매건광세야မပြောင်းကအများနဲ့매건광세ကြည့်ရမှာเนาะအဲ့တော့메잉레야အရင်ပြောတယ်메잉레야ပြောတယ်언니응어디에있어요메잉레야ပြောတယ်언니응어디에있어요လို့ပြောထားတယ်ဘန်ကဗန်လေးမှာရှိလဲဘန်ကဗန်လေးမှာရှိလဲဆိုတော့ယောက်သားလေးကပြောတယ်저커피숍저저호커피ဆိုင်호မှမြင်နေရတဲ့커피ဆိုင်저커피숍 뒤에있어요.အနောက်မှရှိတယ်။ဟိုးကော်ဖီဆိုင်ရဲ့အနောက်မှရှိတယ်တဲ့။မိန်းကလေးကဘန်မှာရှိလဲမြင်တယ်။ယောက်ျားလေးကဟိုးကော်ဖီဆိုင်အနောက်မှရှိတယ်လို့ဖြေတယ်ဆိုရင်ဘာအကြောင်းပြောနေတာလဲ။ធីမီဝါသနာအကြောင်းပြောနေတာလား။ယာဆုအထင်းချက်အကြောင်းပြောနေတာလား။ဝီချီတိညာအကြောင်းပြောနေတာလား။ဂျိုထုံးအော်လမ်းဘက်ဆက်တွယ်ရေးသွားရေးလာရေးအကြောင်းပြောနေတာလား။ဆိုတော့ဘာဖြစ်မလဲ။ဘယ်မှာရှိတယ်လဲဆိုတော့တိညာအကြောင်းပြောတာဖြစ်မှာပေါ့။အဖြေကနံပါတ်3ဝီချီဖြစ်ပါတယ်။ yeah me now ay do le jin ga le ji ji ya o le jin ga ga ja do yo jum do su young hae yo lo pyo re a yo jum do su young hae yo sura ga a khu te lo yo nin di ha lou ni the la a khu <laughs> te lo yo da ho lou la <laughs> so yin di lo myo le the pi lo myama lo sin sa yin a sin pyi da bo a khu yo lou ni the la no yo jum do so le sa ka long le ja tha ma yo jum do su young hae yo da o di ga ja ya ma bo yo jum do ma ba lou la nya lou la mi de ka ja yin pi lo 테니스도배우고있어요. Nga ga di ha le dilo lou nide. Di ha le lou nide so yin dilo byo le. I go to go isseo ye dilo byo le ya. Tennis do baeugo isseo ye. No? Aroe da le lou nide so da dilo byo da le lou nide. Da le lou nide. No? Dilo myo atwe le jet tha bo. Tennis do baeugo isseo ye. Biro due isseo ye. Due isseo ye. Nau ma shi de. Ba ma shi le so yin nau ma shi de so yin jwa ro a ne byo da bo. 뒤에 뒤에 있어요. 나우 마시바데 싶어아이로아파 메이고네 샙이 도와지아요. 금 출발하다 기차를 타다 메모를 쓰다 음악회 하늘 공원 기타 아파 메이고네 지지 않아요. 메이고 항선에서 팝면어. 비해서 다음을 읽고 맞지 않은 ကော့ဆယ်ကိုရွေးယူရှင်။အောက်ပါတော့ကိုဖတ်ပြီးတော့မတျာနံ것발에မမှန်တဲ့ဟာမှားတဲ့ဟာပေါ့เนาะ။မမှန်တဲ့ဟာမှားတဲ့ဟာကိုရွေးပါတဲ့ဒီလိုမိကွမျိုးကကျမတို့လည်းနည်းနည်းသတိထားရမယ်။เนาะ။ဘာလို့လဲဆိုတော့ကျမတို့အမြဲတမ်းမှန်တာတွေရွေးနေတာအကျင့်ဖြစ်နေတော့မှန်တာမမြင်တခါလဲခြေချင်းနဲ့ဆိုက်ကဖြစ်နေတာเนาะ။အဲ့တော့တိတိအောင်မမှန်တဲ့ဟာကိုရွေးပါတဲ့ဒီမှာဒါကဘာလဲဆိုတော့ယထာလက်မှတ်ဖြစ်ပါတယ်။ဒါကကိုရီးယားမှာကျမတို့ယထာရှိတဲ့ခါကျရင်ယထာလက်မှတ်ဝယ်ဒီလိုပုံစံလေးနဲ့လာတာပေါ့။ဒီမှာရယ်ဆွဲပါတယ်။ 부산가니소고떠오매소รา빠래여타အချင်းပါ래ပြီးတော့တွဲဆိုင်နေခုံနံပါတ်၄ဆိုราပါ래ပြီးတော့တင့်ငွေလည်းပါတာပေါ့အဲ့ဒီတော့ကြည့်ကြည့်အောင်နံပါတ်၁ကဘာပြောလဲဆိုတော့부산으로갑니다လေ부산고떠오매တဲ့부산고떠오매ဆိုတော့ဟုတ်လားကြည့်ကြည့်အောင်ဒီမှာ부산가니소고떠오တယ်လို့ရေးထားတယ်ဟုတ်တယ်ဟုတ်부산가니소고떠다ဆိုတော့부산고떠오바매부산으로갑니다다가မှားနေတာပေါ့အားမှားနေတယ်ဟဲ့အဖြေတွေ့ပြီးစရင်ဒါရွေးလိုက်မယ်ဒါမှမဟုတ်တော့အောင်မရအောင်เนาะအအောင်ဒီဖက်ကြည့်အောင် 표는59,000원입니다.표는람마가래59,000원입니다. 9,000원ဖြစ <라> ်ပါတယ်တဲ့. 9,000원ဖြစ်ပါတယ်소러아다가맞네다버.เนาะ맞네다.하서샙비러팟지지야오.아팀아홉시에출발합니다.မနက်6:00မှာထွက်ခွာမယ်တဲ့.မနက်6:00မှာထွက်ခွာမယ်.달래맞네다.ဟုတ်တယ်เนาะ.나우삐러 5월5일에기차를탑니다.ງາລາບາຍງາແຍນງາລາບາຍງາແຍນມາຍະຖາໂອຊີມແດະ.ໂອວໍໂອອິນ.ອ່າງາລາບາຍງາແຍນມາຍະຖາໂອຊີມແດະສະນໍ.ດີກອງຫັ້ນແຫຼະໝ່ານເນດາບໍ.ນໍຕື້ວ່າເມກວ່າບາຕ້ອງຖ້າຫັ້ນແຫຼະມາຈິອານຶງກົດ.ມັນໝ່ານແນ່ຫາສະນໍອພຽະဘ្លောက်ຜິດຕ້ອງມາແຫຼະອພຽະ.ດາອພຽະມາບໍອພຽະ.ອພຽະນໍມາຕິດຜິດຍາມມາບໍ.ຍາມເນາະ.ດີລູປົກສາມຢູ່ຜິດໄປ.ນໍ 미용실에 다 메모리 보, 너 메모 사려리리라 미용실에 제 친구가 회사에 왔어요. 제 친구, 주말에 등에 제가 회사에 왔어요. 껌리오 야 옆라 그래, 어꿈오 라래래 뭐 등에 지금 여리니래 로비어라. 등에 지금 여우마 여우리래 로비어래. 제 친구가 회사에 왔어요. 주말에 등에 지금 아요우 여우니래. 오늘은 친구와 점심을 먹을게요. 오늘은디네가러동네진네님닐레사님싸라이메เนาะပုံမှန်က네တော네့မီယောင်းနဲ့စားနေကြဖြစ်မှာပေါ့ဒီနေ့ယုံကိုတငယ်ချင်းရောက်လာတော့오늘은친구와점심을먹을게요디네가러동네진네닐레사사라이메점심맛있게드세요닐레사야다ရှိစွာသုံးဆောင်ပါဆိုတော့닐레사ဆိုအဆင်ပြေအောင်စားပါလို့ပြောတာပေါ့เนาะဘယ်သူကရေးတာလဲဆိုတော့စူမီကရေးထာတာเนาะစူမီကရေးတဲ့ဆာဟုတ်ပြီမကြီ아는것 มันหมายแน่หออยู่อ่ะแม่จิจิอ่ะมาดาวอยู่มั้ยหนอซูมี่ชีก็เมมโมรุซ었습니다ซูมี่อ่ะดิสาวเย่เครดาดิเมมโมเลโกดิแมซุเลโกดูเย่เครดาเลซูมี่กาเมมโมรุซ었습니다ซูมี่อ่ะดิแมซุโกเย่เครดาอ่ะเดซูมี่อ่ะเย่ดาซอโดหมั่นเนดาบ่อเนาะดาหมั่นเนเดขณะถาไลแม 수미씨는친구로만납니다.수미야동의자네듸마.ဟုတ်လား။ဟုတ်တယ်လေ။တငယ်ချင်းကရောက်နေတာဆိုတော့수미씨는친구로만납니다.수미가동의자네တွေ့နေတယ်။မှန်နေသေးတယ်။အဲဆိုရင်နောက်တစ်ခုကြည့်ကြည့်ရအောင်။수미씨의친구와회사친구가회사에왔습니다.수미의동의자네က company 로ရောက်လာတာ။ဟုတ်တယ်နော်။수미의동의자.수미의동의자네က company 로ရောက်လာတာဆိုတော့ဒါလည်းမှန်နေတာပေါ့။เนาะမှန်နေသေးတယ်။နောက်တစ်ခုက ซูมี่ชีนอมียองชีวามียองชีวา점심을먹을겁니다.ซูมี่가레미ยอง네니레사사เลยมั้ย?好啦.ซูมี่가미ยอง네니레사사เลยมั้ย?ဒီမှာပြောထားလေ.ဒီနေ့တော့တငယ်ချင်းနဲ့니레사사လိုက်မယ်.ซูมี่အစင်ပြေတလို့사လိုက်봐လို့ပြောထားတာဆိုတော့ဒီ강이하မှားနေတာပေါ့.ဟုတ်တယ်ဟုတ်.မှားနေတဲ့하고쥐베봐လို့ပြောထားတဲ့ပုံစံဖြစ်တဲ့အတွက်ကြောင့်ဒီဖြေက नंबर 4ဖြစ်ရမှာပေါ့.เนาะဖြေက नंबर 4ဖြစ်ပါတယ်.နောက်တော့ဘုကြီးကြီးမလား? なるわが奥バを捕ってろ倒むるっこまっじはんねはよやまべ。え、あるるべまっまんなを茹えてやめ。4月だろばれそうろディステイショーလက်မှတ်လေးပေါ့。なおステイショーကိုステイショーလို့လဲရေးလို့ရတယ်。အ جماعه ဘယ်လိုလဲခေါ်ကြနောက်ဒီဝိုင်းလို့လဲခေါ်တယ်။နောက်ပြီးတော့ဒီမှာကတော့ဟို အွန်မတ်ဆိုတဲ့စကားလုံးကြောင့်မလို့ကျမတို့တွေဂီတာပွဲလို့နာမည်ပေးထားပါဗါနော်ဂီတာပွဲဂျာကွန်းအွန်မတ်ခွဲတင်းငဲတဲ့အဲ့တော့တင်းငဲတဲ့ဂီတာပွဲဆိုတော့ဂီတာပွဲလေးပေါ့လေးလာပိုင်းမှာရှိမဲ့ဂီတာပွဲလေးဖြစ်ပါတယ်အီးရှိဆိုတာကနေရက်နဲ့အချိန်ကိုပြောတာအီးကနေရက်ကိုပြောတာရှီကအချိန်ကိုပြောတာအီးရှိအဲ့တော့နေရက်နဲ့အချိန်နဲ့ငါးလပိုင်း၂၀စနေနေ့ကနေပြီးတော့၂၁ရက်နေ့တနင်္ဂနွေနေ့အထိနော်နောက်ပြီးတော့ ညနေ6:00နာရီကနေ8:00နာရီအထိဆိုတာပါတယ်။ဟာနူလ်ဂုံဝွန်장소နေရာနေရာကဟာနူလ်ဂုံဝွန်ဆိုတာ하늘로냄ပေးထားတဲ့ပန်းချံပေါ့เนาะ။하늘반찬마တဲ့။노래တချင်းကတော့김명수와ဆိုမယ်။기타기타ကတော့이소용ကတီးမယ်။နော်။이소용ကတီးမယ်ဆိုပြီးတော့ဒီလက်မှတ်ကလေးချပေးထားတယ်။အဲ့ဒီလက်မှတ် ਨੇ ကျွန်တော်ကမှားတော့ယူပေးရမယ်မဒူတာကိုယူပေးရမှာပေါ့။လေးလပိုင်းဂီတာပွဲလေးကြီးကြီးအောင် 우마크회는주말에합니다.디기타보엘리고တဲ့스네드닝그니마လောက်မှာတဲ့기타보엘ကို스네드닝그နီမာလောက်မယ်ပါလဲ토요일일요일만에너ဟောတဲ့ဟောအဲ့တော့스네드닝그နီမာလောက်မယ်주말에스네드닝그နီမာလောက်မယ်လို့ပြောတော့မှန်နေတော့ခဏထားလိုက်နောက်တော့ကြည့်ကြအောင်우마크회는하늘공원에서합니다.디기타보엘리디스테이트쇼လေ디티ဝိုင်းလေးကိုမှာလောက်မလဲ하늘공원하늘반찬มาလောက်မယ်တဲ့ဒီမှာ하늘반찬มาလောက်မယ်လို့ပြောထားတာလည်း မှန်အောင်ပေါ့မှန်တယ်မှန်တယ်ဆိုတော့ကျမတို့အဖြေအမှားတာယူရမှာဆိုတော့ဆက်ပြီးတော့ဖတ်ကြည့်ကြအောင်။ဗာပြောထားလဲဥမခွဲ는저녁8시8시에끝납니다။အဲ့တော့ညနေဒီပွဲကညနေ7:00မှပြီးမယ်တဲ့။ညနေ7:00မှပြီးမယ်တဲ့။6:00ကနေ7:00အထိဆိုတော့ဒါကလည်းမှန်နေပြန်တယ်။အဲ့တော့အာနောက်ဆုံးတစ်ခုချက်ပြီးကြည့်ကြအောင်။ဥမခွဲ에서 D 스테이쇼마이소영씨가이소영소래루가 노래르부릅니다.따친소메래.이소영가따친소메서이소영거찌라이래이소영바위래기타띠메로벼타.ဟုတ်တယ်မလာ j j း ah, no? ?이소영가기타띠메သူဒ so ီနေရာမှာ이소영가တချင်းဆိုမယ်လို့ပြောတော့ဒီခေါင်းကြီးကမှားနေတာပေါ့။ဒါပေမဲ့ခေါင်းစရာပါလေမတရား는것မှန်မှန်တော့ရွေးပါဆိုတော့အဖြေကနံပါတ်၄အဖြေ ਆ မှာပေါ့။နားလည်မလား?နောက်တစ်ပုဒ်ကြကြည့်အောင်နော်။ဒီမှာဆိုရင် 다음을읽고물음에답하십시오.아바로팥비로메고냥을풂바.아바로팥비로메고냥을풂바서제가몇번알려놨발래.사바이드바이메고넉쿠라레이매.예신동팥찌지야오.요즘공항에서여러가지서비스를즐길수있습니다.요즘아쿠나오바이마아쿠드로마아쿠나오바이마공항에서리세이마.리세이마여러가지여러가지스러운요소အမျိုးမျိုးသောဆိုတဲ့အတိုင်းပဲ.발래 서비스원상복구리원상복구묘송예색마원상복구묘송을들길수있습니다.들기다으라가야유간사라모일려간사라봐.알아간사နိုင်ပါ रे. 원상복구တွေကို야유간사နိ사ုင်네.공항안에디레색테마여행으로피곤하다.여행으로ခ이쪽병만네소다가ခ이빠나고ပြောတာပေါ့.เนาะ.ခ이쪽병만နေတဲ့လူတွေ가탈수있는 에흘로야데노타르스위는에흘로야레အခန်း내방과샤워할수있는예초로야레곳နေရာ가싶바데. Alors 리색테마ခยี쪽ပင်만လာ데ခยีပမ်းလာ데လူ들이애인နိုင်내အခန်း내예초로야레နေရာတွေရှိ바데.그리고여행가방이고자놨을때삐러여행가방ခยี송애 ခရီးဆောင်အိတ်ကခိုးချ놨을때ပြတ်သွားတယ်။အော်ဘိန်တွေပါချွတ်ထွက်သွားတယ်ပေါ့နော်။တို့မတို့ခရီးဆောင်အိတ်ကပြတ်သွားတဲ့အခါခါဘန့်을ဒီအိတ်ကိုကွလတ်ပြီးလျှောချပေးတဲ့အိတ်ကိုကွလတ်ငှားပေးတဲ့ service 도있습니다။ဝန်ဆောင်မှုလည်းရှိတယ်နော်။ခရီးသွားတဲ့အခါမှာခရီးသွားတဲ့အခါခရီးဆောင်အိတ်ကပြတ်သွားတဲ့အခါမှာဒီအိတ်ကိုကွလတ်ဒီမှာကွလတ်တခုရှိတယ်နော်။ကွလတ်ငှားပေးတဲ့ဝန်ဆောင်မှုလည်းရှိပါတယ်တဲ့။ဆိုတော့ 겨울에따뜻한나라로가는사람들겨울에사우야디마누이트외데푸푸누이데대타နိုင်ငံကို떠나래လူတွေအတွက်အဲ့တော့사우야디마မြန်မာနိုင်ငံသွားတဲ့လူတွေအတွက်ပေါ့နော်ဥပမာအဖြစ်ဆို사우야디마အဲ့တော့누이트외တဲ့နိုင်ငံတွေကိုသွားတဲ့လူတွေအတွက်겨울오사우အင်ဂျီတွေ사우အင်ဂျီထထူကြီးတွေ사우အင်ဂျီကို마타주다마타주다ဆိုတာကလက်ခံပြီးတော့တင်း세ပေးတာ lakhan tain sae pe de niya de le shi ba de a lo le sai it thi toa yin naw nwe de ya lo de le yin si pi so yin nwe de ya ma lo daw u a lo da hi tae pi lo ho nwe ya di shi de nai ngan aw toa da a sim ma pi so yin di eng ni de ko mata ju neun lakhan <laughs> pi ro tain tha pe de niya de le shi ba de yo kon eul an ga jeo un saram deul パスポートもパラれてる誰アンガジョン人メユラてもパラるとเนาะパスポートメユラれてる誰もパラれてる誰ကို여권을만들어주기도합니다여권을パスポートご만들어주다뚫လို့베れパスポートလို့베れหาแลရှိပါတယ်기도함니다디로หาแลရှိတယ်디로လဲလို့တယ်ပေါ့パスポートလဲလို့베ပါတယ်တဲ့ဆိုတော့ကျမတို့မေကုန်းကောင်းစင်ကိုဆက်ပြီးတော့ကြကြည့်အောင် 하에들어갈알맞은말을고르십시오.아곽랏테고원하고야매만간네어피를스가오쥐바래.곽랏가베나마시래여러분.여기디마시래.맞다호.디곽랏테고원야매스가오쥐바서서스가오인지찌라이메.너고초투코나.고초주다스라가뵤빈베다.뵤빈베.디강아바래서서뵤빈베다베피피.다롯다베피피.호아롯다베피피.보여다카자이. 다왜비슷비슷소리애들ပဲဖြစ်ပါလားပြင်베라왜비슷비슷เนาะနောက်ပြီးတော့고쳐보려고핀지므로넘버1က핀지므로ပြုတ်핀지므로고치고싶지만핀친베매핀친베매고친거같아서고친거같다핀하려로틴네고친거같아서핀하려로틴로래ဆိုတော့바ဖြစ်မလဲဒီမှာသူပြောတဲ့ပြီးတော့ခยีဆောင်အိတ်ကပြတ်သွားတဲ့အခါအိတ်ကို

공항에서디르세이마패스포트고넣을필요없으래하라르세이마디마투벼다래바래만두루주기도합니다넣을필요다래시바래로벼다래다이매디마가만둘수없습니다로벼다래쩌저디가마라버르세이마저마로패스포트넣을로야래넘버1가벼다라가르세이마패스포트넣을로메야우로벼다래쩌저마래넘버1고찌찌야공항에서가방을빌려주기도합니다 리생마디카반고에이트띠보노리생마에이트띠고 nga le nga pe de 리생마에이트띠오 nga pe de bama byo tha le 에이트뻬떠아카마에이트고 nga le nga pe de lo byo tha do di kaung ga mman na bo hot de mla na ma hnek ga mman ni de dae mae me go song ang pham mae na do bo jiji ya ao khong hang e pyeonli pyeonli han seobiseu ga byeollo eopseumnida 리생마 편리하다편리하다아쉽디다아쉽디처모래원상품들이별로떵비러머시바우레이생마아쉽디래원상품들이떵머시바우두디마떵타라바래원상품묘송고야유나이네로떵타라이디마머시우로떵래트외자디가마라버เนาะ옵스미니다로떵래트외자마레넘버4자러 공항에옷을바꿔주는서비스가있습니다.레리사이마인지디를래베대요니디디테삐ง가호도테삐မယ်소레인지오래베대원상မှုရှိတယ်တဲ့။အဲ့ဒါကအင်ဂျီကိုဘာလဲ။တိမ့်ပေးထားတာပဲရှိတာလဲပေးတာမဟုတ်နော်။ဒီမှာသူပြောထားတာပဲမှာလဲ။အင်ဂျီကိုဘာထ주는여기အဲ့တော့အင်ဂျီတွေကိုတိမ့်ပေးထားတာပဲရှိတာအင်ဂျီကိုဘာ꺼주다래베레원상မှုရှိတယ်ဆိုတော့မှားတယ်ဆိုတော့ပြင်မှဘယ်လောက်ဖြစ်သွားမလဲ။ခုနကရောကျွန်တော်တို့ကြည်ထားတယ်။ အဲ့တ so ွေကိုငှားလဲငှားပေးပါတယ်ဆိုတာအဖြစ်မှန်ဖြစ်မှာပေါ့နံပါတ်1ကဖြင်မှန်ဖြစ်ပါတယ်ရမလားအဲ့တော့ဒီဟာကတော့ကျမတို့ reading mecon အဖက် mecon နေရတာဒီလောက်ပါပဲအဲ့တော့၄7 5လေးနည်းနည်းကြည့်ကြည့်အောင်၄7 5ကဘူဆန်ရော갑니다တခုခုသွားပါတယ်လို့ပြောရင်ကျမတို့ကဘူဆန်에갑니다လို့လည်းຕ້ອງလုပ်ရတယ်လို့ဘူဆန်으로갑니다လို့လည်းຕ້ອງနေအဲ့တော့우로ဆိုတာလေးလည်းမှတ်ထားပါဘူဆန်으로갑니다ဘူဆန်으로따라서점심을먹을게요 점심을먹을게요.넬레사하고사레서리는냐마점심이넬레사쳔레ဖြစ်နိုင်네넬레사래ဖြစ်နိုင်네대야맞다메เนาะ점심소레서ကလုံးလေး맞다မယ်마시께드세요.맛있게드세요.하루미얀마마가더면냐사마니드세요라고ပြော으면େ코리아마자불로별레마시께드세요라고돈네.아야빠야사노메이쳇이사노소레대위ဖြစ်တော့달리가လည်း어뢰라이쳇타하메스가리ပေါเนาะ어뢰라이쳇야메스가리야တော့아롱 dengan narkoba tongkhu si live 잡 يو ပါနော်အဲ့တော့နောက်တင်စားပါပြန်တွေ့ကြမယ် gateer all လေးပြင်မှန်းသွားကြပြီเนาะအဲ့တော့နောက်ဆုံးနေနဲ့ကျမတို့သင်ခန်းစာတွေပို့ပြီးတော့မှတ်မိသွားအောင်နည်းနည်းလေးထပ်ပြီးတော့ revision လေးပြန်လုပ်ကြည့်အောင်လေ့ကျင့်ခန်းလေးလုပ်ကြည့်ပါဘောเนาะအရင်ဆုံးအတန်းဖိုင်တွေကိုနားထောင်ပြီးတော့ကိုယ်တရားလို့လိုက်ပြောကြည့်ပါပြီးရင်အတန်းဖိုင်တွေကိုပဲပြန်ပြီးနားထောင်ပြီးတော့မှားလို့လဲပြောကြည့်ပါပြီးရင်ကျမတို့အရေးကြီးတဲ့စကားလုံးတွေနေလေ့ကျင့်ခန်းတွေထုတ်ပေးထားတာရှိတယ်မလားအဲ့ဒါလေးလည်း၅ခေါက်စီလောက်ဖတ်ပေးပါเนาะပြီးတော့အဖက်မေးခွန်းတွေမှာကျတော့ဖတ်မေးခွန်းတွေလည်းအဲ့လိုပဲဒါတွေကို လိုက်ဖတ်ပါဟောစာပိုက်တွေကိုနှခေါက်စီဖတ်ပြီးရင်တချောင်းစီကိုဖတ်ပြီးတော့ဟောဗမာလိုပြောကြည့်ပါပြီးသွားတဲ့ခါကျရင်အရေးကြီးတဲ့စကားလုံးနေနဲ့နောက်ပြီးတော့ဒီလိုမျိုးလေ့ကျင်ခန်းလေးပေါ့ဒါတွေလည်းပြန်ပြီးတော့ငါးခေါက်လောက်ဖတ်ပါအဆင်ပြေတော့လွတ်ကျက်လိုက်ပါနော်အဲ့ဒါနောက်သင်ခန်းစာတွေအတွက်ဗိုက်တင်ပါ